မင်္ဂလာပါမျိုးတွေเนาะကျွန်တော်ကိုရီးယားမျိုးတွေအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံပြီးတော့ရှေ့လာမယ့်ပတ်မှာလည်းပဲကောင်းသောလာပါတွေမြောင်များရရှိနိုင်ပါစေကောင်းသောတင်ញံနေရှင်ပြီးတော့เนาะဆုတောင်းပါတယ်ကျွန်တော်မျိုးတွေเนาะအဲ့တော့ဒီကနေ့ကတော့ကျွန်တော်မျိုးတွေတည်တဲ့အတိုင်းပဲချက်ကြီးထွက်တဲ့နေ့ကျွန်တော်တို့လည်းလုံးတူလေးတွေနဲ့ပဲပြီးသွားတယ်เนาะအဲ့တော့2026မှာတော့အနည်းဆုံးတစ်ချိန်သို့မဟုတ်နှစ်ချိန်တော့ရမှာပါကျွန်တော်စူးစမ်းပြီးတော့ကျွန်တော်မျိုးတွေကိုဖြန့်ဝေပေးပါမယ်เนาะအဲ့တော့ရှင်းလာမယ်19ရက်နေ့ကနေ21ရက်နေ့3ရက်အတွင်းတနည်းအားဖြင့်ခါမကျော်ပတ်သီးဖြစ်တဲ့တနည်းအားဖြင့်ခါမကျော်ပတ်သီးပေါ်တပူးမကျော်ပတ်သီးဒီကျွန်တော်မျိုးတွေ3တလုံးပါအဲ့3နဲ့ပတ်သက်လို့ရှိရင်3နှစ်3ခု3ကိုပါเนาะအဲ့ဒါ3ပတ်သီးနဲ့တင်ဆိုရမယ်တင်ကွက်ပေါ့ဗျာเนาะအဲ့တော့ဒီဗီဒီယိုဖိုင်လေးကိုမြင်တွေ့ရင်ကျွန်တော်မျိုးတွေအများမြင်များသိအောင်များများတာ share ထားအဲ့တော့များများ share ပါလို့ဘာလို့ပြောရလဲဆိုတော့เนาะအထောက်အကူပြုတဲ့အရာတွေလူအများမြင်ရင်အများအကျိုးရှိတဲ့အတွက်เนาะဒါများများ share ခိုင်းခြင်းဖြစ်ပါတယ်เนาะအဲ့တော့ကြောင့်ကျွန်တော်မျိုးတွေများများ share ထားပါလို့ကျွန်တော်ပြောတာပါเนาะနောက်တစ်ခါကျွန်တော်တို့မွေးခွက်အနေနဲ့နှစ်ဘူးနှစ်ငါးနှစ်ကိုးနဲ့နှစ်6ပါအဲ့ဒါတစ်ပတ်စာမွေးခွက်ပါเนาะအဲ့တော့အဖွဲ့ဝင်ချင်းတဲ့မျိုးတွေရှိရင်6.1736335ဖိုက်ပါနဲ့06နှစ်4399339နှစ်ဆိုတဲ့ဖုန်းကိုတိုက်ရိုက်ဖုန်းခေါ်ဆိုပြီးတော့ကျွန်တော်မျိုးတွေအဖွဲ့ဝင်ကြီးတစ်ပတ်စာ2000နဲ့အဖွဲ့ဝင်လို့ရပါပြီအဖွဲ့ဝင်တဲ့မျိုးတွေအတွက်အားလုံးအဆင်ပြေအောင်ကျွန်တော်ကူညီပေးပါမယ်ဝေဝက်တွေအခွေအားလုံးပို့ပေးမယ်အဲ2000နဲ့တန်နဲ့ရလဲကိုတေချာဖို့ရစီရမယ်လို့စိတ်ခေါ်ပေးပါလေအားလုံးအဆင်ပြေကြပါစေကောင်းကြပါစေမနက်ဖြန်မှာလည်းပဲဒါတစ်ပတ်စာအခွေနဲ့ဗရိတ်ကိုပြောပေးပါမယ်အားလုံးအဆင်ပြေကြပါစေဗျာ